Okay, ဒီကနေ့တော့ market research ရဲ့ benefits အကျိုးကျေးဇူးတွေကိုလေ့လာကြအောင် market research မလေ့လာခင်မှာ market research ကိုဘယ်အချိန်ဒီမှာလုပ်သင့်တာတော့ okay เนาะအဲ့ဒါကိုကြည့်ကြအောင် when to conduct market research ပေါ့เนาะ market research ကိုဘယ်လိုအချိန်ဒီမှာလုပ်သင့်တာတော့ဆိုတော့ပထမဆုံးအနေနဲ့ဒီမှာဒီဟိုပေါ့ product အသစ်တစ်ခုเนาะ new product product အသစ်တစ်ခု launch လုပ်တော့မယ် introduce လုပ်တော့မယ်ဆိုရင်တော့လကောင်ဒါမှမဟုတ်ရှိပြီးသား product ကိုပို့ပြီးတော့ညှင့်တော့မယ်ဆိုရင်တော့လည်းကောင်းဟုတ်ရဲ့နော်ညှင့်တော့မယ်ဆိုရင်ကောင်း market research လုပ်ဖို့လိုတယ်တခါ Coca-Cola သူ့ရဲ့ design ကိုပြောင်းပြီးတော့အရာတော်ပြောင်းပြီးထုတ်တယ်တော်တော်များ Coca-Cola အရင်မူရင်းတွေမကြိုက်ကြဘူးအပြန်ပြီးတော့အရင် design ကိုပြန်ပြောင်းထုတ်ရတယ်အဲ့လိုမျိုးပေါ့ဒီ research မလုပ်ဘဲနဲ့အဲ့လိုမျိုး product ကို enhance လုပ်တဲ့အခါမှာရှိပြီးသား product တွေသုံးပြီးသားတွေရဲ့သဘောမကျတာတွေပါဖြစ်တတ်တယ်နော်အဲ့ဒါ product အစ်တစ်ခုဖန်ဒီပဲအတတကူကိုမိတ်ဆက်တော့မယ်ဒါမှမဟုတ်အဟောင်းကို update လုပ်တော့မယ်ဆိုရင်လေ market research အရင်လုပ်သင့်ပါတယ်တဲ့ဟဲ့နော်ပြီးရင်နောက်တစ်ခုကကြာတော့ဒီဒီစိုင်းခွဲဖွင့်မှာပေါ့နော် expand geographically ပေါ့စိုင်းခွဲဖွင့်မှာနေချဲ့မှာပေါ့နော်စီးပွားရေးနေချဲ့မှာ okay အဲ့တော့လေကိုနေချဲ့မဲ့ data ရဲ့အဲဒီဒါဒီတန်ရအချက်လက်တွေလိုအပ်တယ်ဟဲ့နော်အဲ့ဒါတွေကိုလည်းစာပြီးမလုပ်ဖယ်နဲ့ဆိုင်ခွဲသွားဖွင့်မယ်ဆိုရင်အရှုံးအနေနဲ့ရင်ဆိုင်ရနိုင်တယ်အဲ့ဒီနေရာမှာဖွင့်ရောဖွင့်တင်လားဖွင့်ဖို့ရောလိုအပ်လားလိုအပ်တယ်ဝယ်လိုအားရှိရလားကစ္စတမာအရေးအတွက်ကိုများရလားအဲ့ဒီချက်လက်တွေသိပြီဆိုမှသာဒီဒီ expand geographically လုပ်တင်တယ်ဆိုင်ခွဲဖွင့်တင်တယ်ပေါ့နော်နောက်တစ်ခုကကြတော့ဒီTarget market ဟိုနော်ကိုကပြည့်စီဆိုတာသူကိုပြည့်မှတ်ထားတဲ့ဈေးကွက်ကကိုကျွမ်းကျင်နေကြကိုလုံးနေကြဈေးကွက်ဆိုတော့အဲ့ဟိုကိုကျွမ်းကျင်နေတည်ရနားလဲအဲ့အထာကိုနားလဲတယ်ဟိုနော်ဒါပေမဲ့မကျွမ်းကျင်တဲ့တခုနောက်တဲ့ different target market တခုကိုသွားပြီဆိုရင်ရောဒါမှမဟုတ်မတူညီတဲ့မျိုးမတူညီတဲ့ different market တော့လေကောင်ဒါမှမဟုတ် market အသစ်ကြီးကိုဝင်တော့မယ်ဆိုရင်လေ resource လို့ဖို့ market resource လို့ဖို့လိုအပ်ပါတယ်ဟိုနော်တော့ market resource ဖို့ဘယ်အချိန်မှလိုအပ်တုံးဆိုတော့ဒါတဲ့အသစ်တခုထုတ်တော့မယ်ဒါမှမဟုတ် product ဟောင်းကို update လုပ်တော့မယ်ဆိုရင်လည်း research လုပ်ဖို့လိုအပ်တယ်စိုင်းခွဲဖွင့်တော့မယ်ဆိုရင်လည်း market research လုပ်ဖို့လိုအပ်တယ်နောက်မတူညီတဲ့ဈေးကွက်တွေကိုဝင်တော့မယ်ဆိုရင်လည်း market research လုပ်ဖို့လိုအပ်တယ်အဲ့တော့အဲ့တော့ market research လုပ်ခြင်းအပြင်ဘယ်သူတွေကိုအကျိုးတရားမှုတွေရှိနေတုံးပေါ့နော်အဲဘယ်သူတွေကအကျိုးကျေးဇူးပိုရနေတာတုံးဆိုတော့အဲသိကြတယ်ဒီ market research လုပ်မယ် business owner တွေကတော့အဓိကအကျိုးရှိတာပေါ့နော်အရှိပြီးသား business owner တွေအတွက်လည်းရှိနေတော့ business ကိုအခုမှ entrepreneur အသစ်လုပ်မယ်ဆိုတဲ့အတွက်လည်းဒီ market research data တွေကအရင်တန်ဖို့ရှိတယ်နောက်တစ်ခုကတော့အဲ့ဒီ business ရဲ့ corporate executive director တွေပေါ့နော်အုပ်ချုပ်ရေးပိုင်းကလူတွေကလည်းဒီ research market research data ကိုကြည့်ခြင်းအပြင်သူတို့ decision making ကောင်းကောင်းချလို့ရတယ်ရန်တန်ပြီးတော့လုပ်နေရတဲ့ဆိုင်တေးကြတာတစ်ခုကိုလုပ်တာပိုကောင်းတယ်အချက်လက်ကောင်းကောင်းနဲ့ဒါလို့ရင်အောင်းကိုအောင်မြင်ရမယ်ဆိုတော့ 100% တည်ကြတဲ့ plan တွေကိုချလို့ရတယ်အဲ့တော့ဒီ corporate executive director တွေအတွက်လည်း detail data တွေကအများကြီးကြိုးပြတယ်နောက်တစ်ခုကအောက်ခြေက senior manager တွေပေါ့နော် middle level အသူတွေအားလည်းဒီ data တွေတည်ခြင်းအပြင်သူတို့ဟိုအယောင်းဝယ်လောက်ရတာဈေးကွက်မှာထိုးဖောက်ရတာအရန်လွယ်တယ်အဲ့တော့ဒီ data မရှိဘဲနဲ့ဒီ market research data မရှိဘဲနဲ့ဆိုရင်အကုန်လုံးတိုင်ပတ်လိမ့်မယ်ရန်တန်ပြီးလုပ်နေရလိမ့်မယ်ဟိုဘိုးတော်ဘွားတော်တွေကိုကတော်ဝဲနဲ့ထိုးနေရလိမ့်မယ်တောင်ပြုံးကိုတနေ့တစ်ခါသွားနေရလိမ့်မယ်။ဟာရောကံတရားကိုမိခိုးရတော့တာပေါ့နော်။ကံတရားကိုမိခိုးရတဲ့ဆိုဘိုးတော်ဘွားသားတွေမှာရှိရလေ။ကံကိုယုံရစ်စူးပုံမနှင်းနဲ့ဆိုတာရှိသေးရဲ့။ဟုတ်တယ်နော်။သိကျင်နေကြတော့ပြောင်းဆိုတာရှိသေးတယ်။ဒါပေမဲ့တရားမပြောင်းသူကောင်းမဖြစ်ကလည်းရှိနေပြန်ရော။ဆိုတော့အဲ့အဲ့ပြီးဖယ်ထားလိုက်။ကို့မှာ data ရှိရင် decision making ကောင်းကောင်းလုပ်လို့ရတယ်။ data မရှိဘဲနဲ့ရမ်းသက်လုပ်မယ်ဆိုရင်တော့ကတော်အုံပွဲငပြောဝဲထိုးဖို့တာပြင်ထားပြီတော့။ဟုတ်တယ်နော်။အဲ့ဒါကတော့ယင်းနှမြုံနာမဲ့တွေ investor တွေဟဲ့နော် investor တွေကလည်းဒီ market research data ကိုလုံးမှာယင်းနှမြုံနာမှာဥပမာဟို business plan တခုတင်လာတယ်တင်လာတယ် okay အဲ့ဒါအလုပ်ဖြစ်လားမဖြစ်လားဆိုတာကိုသူ့ရဲ့ data research တွေအေးနည်းတော့ဆုံးဖြတ်မယ်အသေးစားဆိုယင်းနှမြုံနာအေးကိန်းကသူက data research တွေကိုကောက်တကယ်မှန်တကယ်ကောက်မလို့လည်းဂျင်းထည့်ပြီးတော့စိတ်ကူးရင်နံပါတ်တွေထည့်လာရင်တော့ဒါကအဲ့ investor မွေးပြီပဲဟဲ့နော်အဲ့တော့market research ရဲ့အကျိုးကျေးဇူးတွေကို business owner တွေကိုအကျိုးကျေးဇူးပြုတယ်အုပ်ချုပ်မှု executive director တွေကိုအကျိုးကျေးဇူးပြုတယ် senior manager တွေအတွက်လည်းအကျိုးရှိတယ်နောက် investor တွေအတွက်လည်း leader အရင်ရေးပါတယ်အကျိုးရှိတယ်ပေါ့နော်
เอ้ว่าจะ market risk slow for โลดตาตรงบ่เนาะแล้วนั้นเนาะดิโกปิ่มัดท่าได้ซีกั่วกูเนาะว่าโหน้าได้ติชิบ่เฮ้ยเนาะน้าได้ติชิบ่เอ้อซีวายเลิกจ๋าเลยกูน้าไม่เลยเด้ฟรีเดဝင်ไล่เด้ซินနိုင်ငံเจ้าก็ลุกขึ้นอย่างกูอกงกงน่ะเว้ยชုံးน่ะเว้ยเฮ้ยเนาะอ้าวกูว่าไอซีกั่วกูน้าไม่เลยล่ะเฮ้ยเนาะတချို့ကလည်းရှိတယ်နားလဲတယ်မလို့ကလောကတင်သွားလိမ့်မယ်တင်းတင်တက်သွားလိမ့်မယ်ねကိုလဲတက်ရောရှိသမျှပစ္စည်းဥစ္စာလဲကုန်ရောအဲ့လိုဖြစ်သွားတကယ်တက်လို့လုံးမလဲလို့ကကိုကအရင်နေမရှိတော့ဟိုပေးဆက်လိုက်ရတာနဲ့တင်ကိုဆိုအဲ့လိုမျိုးမဟုတ်ပါဘူးဆိုကြတယ်ကကိုမဝင်ခင်မှာအဲ့ market ကို reset data ရင်းနဲ့တခြားလေ့လာပါ Okay အဲ့ဒါပြီးရင်သူကဒီဘယ်နေရာမှာနေရာယူရမလို့ပေါ့နော်ဘယ်နေရာမှာနေရာယူရမလို့ဆိုတော့ best product placementဟုတ်လေ enter file လုပ်ပြီးသားဖြစ်တယ်ဒီ data ကနေဟိုဘာဘာဘလို့ channel တွေဖြတ်မလဲ distribution channel တွေဘလို့နေရာနေထားမလဲဆိုတော့ place ပေါ့เนาะအဲ့ဒါအကောင်းဆုံးဖြစ်အောင် product ခင်းရင်းပြသမှုကိုဟိုဆိုတော့ data ကိုကြည့်ပြီးတော့ research market research ကိုကြည့်ပြီးတော့ပေါ့เนาะအကောင်းဆုံးတော့ကဖန်တီးနိုင်တယ် Hello ပြီးတော့ analyze competitor ပေါ့เนาะအဲ့ဒီ competitor တွေကိုတော့ analyze လုပ်ပြီးသားဖြစ်တယ် analyze လုပ်ရမယ်ပေါ့เนาะ analyze လုပ်ပြီးသားဖြစ်တယ်ဟောဆိုတော့ဈေးကွက်ထဲမှာကိုနဲ့အပြိုင်လုံးမဲ့သူတွေရဲ့အကြောင်းတွေကိုလည်းဒီ data နေတဲ့စဉ် market research တနည်းဒီ data နေတဲ့စဉ်သိလို့ရတယ် market research လုပ်ရင်လည်း competitor တွေရဲ့ data တွေလည်းရနိုင်တယ်တော့ပါရမယ်ဈေးကွက်ထဲမှာဘယ်သူတွေကဘာတွေကိုထုတ်ထားတယ်သူတွေရဲ့ strategy တွေကဘာတွေဆိုတာအဲ့ဒါတွေပါပါရမယ်ဟုတ်ရဲ့နော်အဲ့ဒါကတော့ VPC ထုတ်မယ်ဒီပြောတဲ့ဝန်ဆောင်ဝင်ဈေးကွက်ထဲမှာဖြန့်မယ်ဟုတ်ပြီအဲ့ဒီတော့ opportunity အခွင့်အလမ်းတွေကဘာတွေတော့ဟုတ်ရဲ့နော်ဒီကိစ္စကိုဒီကိစ္စဒီ product ကိုအောင်မြင်ဖို့အတွက်ချိန်ချောင်းမဲ့ threat တွေကဘာတွေတော့ဒီဟာမျိုးနဲ့ business မှာအရင်နာမည်ကြီးတဲ့ stress analysis လုပ်ရမယ်။ဟုတ်ပြီနော်။ stress analysis ကို identify လုပ်ရမယ်။အားနဲ့ကြအားသာချက်တွေ၊နောက်ဒီအခွင့်အလမ်းနဲ့ချိန်ချောက်မှုတွေအားတွေကိုအရင်ဆုံးလုပ်ရမယ်။ Okay ။အဲဒီလုံးမှသာသူကဟောဖြစ်မှာ။နောက်တစ်ခုကကြာတော့ဒီ sale နဲ့ဒီ target ပေါ့နော်။အားတွေကျွန်တော်သတ်မှတ်ထားလို့ရတယ်။ဥပမာကျွန်တော်တို့ကတော့ဒီ product ဝန်ဆောင်မှုကိုထုတ်မယ်။ဘယ်နှခုထုတ်မလဲဆိုတာက market ဘယ်လောက်ကြီးသလဲဆိုတဲ့ပုံမှာမူတည်ရယ်ဟုတ်ရနော်အဲ့ဒါခုန market research data နေရလာမှာလေ market research data နေအဲ့ဒီဘယ်နှဥလောက်3ကြီးရှိတယ်ဆိုတဲ့အဝေးတုပ်ရှိပြီဆိုတော့ sales target ကိုသတ်မှတ်ထားလို့ရတယ် sales target သတ်မှတ်ထားနောက်ပြီးတော့ဒီဈေးကွက်ကြီးရယ် growth target ပေါ့နော်ကြီးထွားမှုနှုန်းတွေကိုကျွန်တော်တို့က KPI နေချထားလို့ရတယ်ချထားပြီးတော့ကိုယ့်ရဲ့ဝန်ထမ်းတွေကိုဒီနေ့TSR ဘလောက်ဘလောက်အယောင်ဖြစ်ရမယ်ဒါဆိုတနစ်စာဆိုအယောင်ဘလောက်ရှိမယ်ဆိုတဲ့ဟာတွေထွက်လာလိမ့်မယ်โอเคเนาะအဲနောက်ဆုံးတစ်ခုကတော့တို့ဒီခုနပြောတယ် revenue business risk ပေါ့เนาะဒီ quantity market risk လောက်ထားခြင်းအပြင်business မှာအတည်ရှိလာနိုင်တဲ့ဆုံးရှုံးမှုတွေကိုလည်းအကျိုးတင် short ချထားလို့ရတယ်ဘာကြောင့်လဲဆိုတော့ပြဿနာက on paper မှာမြင်နေရပြီလေ research လုပ်လိုက်တယ် data တွေကိုအရင်ဆုံး data တွေကို collection လုပ်တယ်ပြီးရင် data တွေကို analyze လုပ်တယ်အဲ့ဒီမှာ resist တွေထွက်လာတယ်။ဘာတွေကအခု anti ဖြစ်လာနိုင်တယ်ဆိုတော့ business risk တွေလည်းဒီမှာ on paper မှာမြင်ရတယ်။အဲ့တော့ကိုကရှောင်လဲနိုင်နေတယ်ဒါမှမဟုတ်ဒါကိုရှောင်လဲမဲ့ strategy တွေကိုရှာဖွေခွင့်ရတယ်။ကျွန်တော်တို့ဘာမှလူမျိုးကြတော့ on paper မှာလို့တာအရင်အားနေတယ်။မြေကြီးမှာတစ်ခါတည်းကောက်လို့ပြလိုက်တယ်။ပြီးမှပြဿနာကြီးတွေကျုံလာတယ်။အဲ့ဒါမှဖြေရှင်းတော့အရင်နှစ်နာတယ်။ဟဲ့နော်။အမှန်ကစပွဲပေါ်မှာ on paper မှာ brainstorm အရင်လုပ်ပြီးမှအဲ့ဒီကနေ anti တွေကို on paper မှာ anti တွေကိုကြိုတင်စဉ်းစားထားနိုင်မှာပို့ပြီးတော့ကောင်းပါ market research ကဒီအကျိုးကျေးဇူးတွေကိုရရှိစေနိုင်တယ်โอเคเนาะ